အီရန်ဟာဂါရီယာအမေရိကန်သမ္မတယူကောက်ပွဲဝင်90လောင်းဒေါ်နဲ့ထရန့်ရဲ့မဲဆွယ်စည်းရုံးမှုအစီအစဉ်ကခိုးယူထားတဲ့အချက်အလက်တွေပါဝင်တဲ့အီးမေးလ်တွေကိုသမ္မတဂျိုးဘိုင်ဒန်ရဲ့မဲဆွယ်စည်းရုံးမှုမှာပါဝင်ခဲ့မှုတဲ့လူတွေထံပေးပို့နေတယ်လို့ရိုက်တာကဖော်ပြခဲ့ပါတယ်။အဲ့ဒီလှုပ်ဆောင်ချက်အရာအီရန်ဟာအမေရိကန်ယူကောက်ပွဲကိုဝင်ရောက်ဆွတ်ဖတ်တဲ့အာထုပ်ဂျိုးဘတ်မှုတွေကိုပုံမှုအချိန်မြင့်တင်နေတာဖြစ်တယ်လို့အမေရိကန်လုံခြုံရေးအေဂျင်စီတွေကစက်တင်ဘာ18ရက်မှာဆွဆွဲခဲ့ပါတယ်။ဒီပြင်အီရန်ဟက်ကာတွေဟာဂျွန်လာကစပြီးသူတို့ခိုးယူထားတဲ့ထရန့်ရဲ့မဲဆွယ်လှုပ်ရှားမှုဆိုင်ရာအချက်အလက်တွေကိုအမေရိကန်မီဒီယာဖွဲ့စည်းစီပေးပို့ခဲ့ပါတယ်လို့ FBI စိုက်ဘာလုံခြုံရေးနဲ့အခြေခံအဆောက်အုံလုံခြုံရေးအေဂျင်စီအမျိုးသားထောက်လှမ်းရေးညွှန်ကြားရေးမှူးရုံးတို့ကပူးတွဲထုတ်ပြန်ခဲ့ပါတယ်အဲ့ဒီလိုစိုက်ဘာတိုက်ခိုက်မှုတွေကကျွန်တော်တို့ရဲ့ရွေးကောက်ပွဲလုပ်ငန်းစဉ်တွေအပေါ်မှာထားရှိတဲ့ယုံကြည်မှုတွေကိုရော့ချစေဖို့နဲ့သဘောထားကွဲလွဲမှုတွေဖြစ်စေဖို့အီရန်ရဲ့နှီးပေါင်းစုံတုံးပြီးချဉ်းကပ်မှုရဲ့နောက်ဆုံးဥပမာတစ်ခုဖြစ်နေပါတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်လက်ရှိမှာအီးမေးလ်တွေပေးပို့ခံခဲ့ရသူတွေဟာတစုံတရာအကြောင်းပြန်ခဲ့တဲ့အရေးလက္ခဏာကိုမတွေ့ရသေးကြောင်းထုတ်ပြန်ကြမှာဖော်ပြခဲ့ပေမဲ့ခိုးယူခံခဲ့ရတဲ့အချက်လက်တွေရဲ့သဘောတဘာဝအသေးစိတ်ကိုတော့ထုတ်ဖို့ပြောဆိုခဲ့ခြင်းမရှိတာပါဩဂတ်စ်လအတွင်းကလည်းအီရန်ဟာအမေရိကန်သမ္မတယူကောက်ပွဲဝင်ကိုယ်စားလှယ်လောင်းတွေကိုစန့်ကျင်တဲ့စိုက်ဘာတိုက်ခိုက်မှုတွေပြုလုပ်နေတယ်လို့အမေရိကန်ကစွပ်စွဲခဲ့ပါတယ်။အဲ့ဒီပြင်အီရန်ဟာအမေရိကန်ပြည်သူတွေအကြားနိုင်ငံရေးသဘောထားကွဲလွဲမှုတွေဖြစ်စေဖို့တွေးထိုးလှုပ်ဆော်နေတယ်လို့အမေရိကန်ကပြောကြားခဲ့ပါတယ်။ဒါပေမဲ့လည်းအီရန်ကတော့အမေရိကန်ရဲ့အရေးကိစ္စတွေကိုကြားဝင်စွပ်ဖက်ခြင်းမရှိကြောင်းညင်းဆိုခဲ့ပါတယ်။အမေရိကန်စွပ်စွဲချက်တွေကလုံးဝအခြေမြစ်မရှိကြောင်းနဲ့လုံးဝလက်မခံနိုင်ကြောင်းအီရန်ရဲ့ကုလသမဂ္ဂဆိုင်ရာအမြဲတမ်းအထူးတောင်းဝင်အဖွဲ့ကစက်တင်ဘာ18ရက်မှာပြောကြားခဲ့ပါတယ်။အီရန်အနေနဲ့အမေရိကန်ယူကောက်ပွဲကိုဝင်ရောက်ဆွတ်ဖတ်ဖို့ရည်ရွယ်ချက်နဲ့အဲ့ဒီလိုလှုပ်ဆောင်မှုအကြောင်းရင်းလည်းမရှိဘူးလို့အီရန်အထူးတပ်ဖွဲ့ကပြောကြားခဲ့ပါတယ်။